မင်္ဂလာပါရှင်ဒီမှာဒီကပါဒီကနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့ပြောခြင်းတဲ့စကားတွေကိုပြောခွင့်မရလိုက်ပဲဖားခင်ဖြစ်တဲ့သူကိုအပိတိုင်ဆုံးရှုံးလိုက်ရပြီဆိုတဲ့ခင်ဝါအကြောင်းကိုဖော်ပြပေးကြပါရစေအလားပဲတယောက်ဖြစ်နေအမှုပညာလောကမှာလူသိများလာခဲ့တဲ့တရုတ်ဆောင်မင်းသမီးခင်ဝါကတော့ Miss Supernation ရဲ့2013ရဲ့ Miss Internet Award ဆုအပါဝင်အလားမဲ့ဆု၄ဆုအထိပိုင်ဆိုင်ရရှိသူတယောက်ဖြစ်ပါတယ်ခင်ဝါကတော့အခုဆိုရင်အလှမယ်တယောက်ဖြစ်ကနေရုပ်ရှင်သရုပ်ဆောင်တယောက်ဖြစ်ကြော်ကြားလာပြီးတော့ရုပ်ရှင်ဇာတ်ကားအများပြားကိုရိုက်ကူးနေရတာဖြစ်ပါတယ်။ဒီနေ့မှာတော့ခင်ဝါကသူမဘဝရဲ့ဆုံးရှုံးမှုကြီးကြီးမားမားကိုပရိသတ်စီကိုရှင်းပြခဲ့ပါတယ်။ဒီကနေ့ဧပြီလ10ရက်နေ့မနက် 3:10 မိနစ်အချိန်မှာပဲခင်ဝါကသူမချစ်တဲ့ဖခင်ကြီးကိုဆုံးရှုံးလိုက်ရတာဖြစ်ပြီးသူမအနေနဲ့ပူဆွေးတော့ကရောက်ရတဲ့အကြောင်းကိုအဖေကြီးရင်စိတ်ဖြောင်းဖြောင်းနဲ့သာချန်ခဲ့အများကြီးပြောချင်တဲ့စကားတွေမျိုးသိပ်လိုက်ရပြီဆိုရော့သူမရဲ့လူမှုကွန်ရက်ဆာမနာမှာဖော်ပြခဲ့တာဖြစ်ပါတယ်ခွန်ဝါကတော့ပြောချင်တဲ့စကားတွေကိုပြောခွင့်မရလိုက်ပဲနဲ့ဖားခင်ဖြစ်တဲ့သူကိုအပိတိုင်ဆုံးရှုံးလိုက်ရပြီဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်ခွန်ဝါရဲ့ဖားခင်နဲ့ကောင်းရမောရပုံပွားမှာအေးအေးချမ်းချမ်းအနားယူနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ဆက်လက်ပြီးတော့အလုံးစင်မင်းအိမ်ယာမှာဖုန်းအားသွင်းထားရကနေအပူလွန်ကဲပြီးတော့မွေးလောင်တဲ့စတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရောင်းလိုက်တဲ့တာကြီးအလုံးမျိုးနဲ့စင်မင်းအိမ်ယာမှာအင်ပရလာကိုရဲ့နေ့လယ်7နာရီခွဲကျော်လောက်ကမိလာမှုဖြစ်ပွားခဲ့တယ်လို့သိရပါပါတယ်။အိမ်ယာထဲမှာဖုန်းအားသွင်းထားရကနေအပူလွန်ကဲပြီးတော့မွေးရကိုမီးစားတင်လောင်ကျွမ်းခဲ့တာဖြစ်တယ်လို့သိရပါပါတယ်။စိုးရတဲ့မိလာမှုအဆင့်ကိုမရောက်ခဲ့ပေနဲ့မီးလက်တဲ့အဆင့်လောက်မှပဲမြန်မာနိုင်ငံမီးသက်တပ်ဖွဲ့တွေကမီးငိမ့်တက်နိုင်ခဲ့တယ်လို့သိရပါပါတယ်။ထိခိုက်မှုအသေးစိတ်ကိုတော့မသိရသေးပါဘူးရှင်ဆက်လက်ပြီးတော့ငွေကြေးသိန်း20နဲ့ကလေးရောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးဝေဖန်နေကြတဲ့သူတွေကိုသူမအနေနဲ့ဂေဟာထောင်ပြီးဥရေအကြောင်းမသိသူမဟုတ်ဘူးလို့ပြောလာတဲ့ခိုင်နေဝေအကြောင်းကိုဖော်ပြပေးကြပါရစေတရုတ်ဆောင်တယောက်ဖြစ်တယ်လို့ပရဟိတအလုပ်တွေကိုစွန့်စန့်တမန်လှုပ်ဆောင်နေတဲ့ခိုင်နေဝေဟာပိသက်တိုင်ချီကျူးရတဲ့မေဘီတလက်ဖြစ်ပါတယ်ခိုင်နေဝေကတော့သူမရဲ့ကြေယာမှာကလေးပေါင်းများများစွာကိုစောင့်ရှောက်ထားတာဖြစ်ပြီးမိဘရင်းသပွဲရှင်အုပ်မကွာပြည့်စုံစောင့်ရှောက်နေတာဖြစ်ပါတယ်ဒီနေ့မှာတော့ခိုင်နှင်းဝေကသွေးသားရှင်ကလေးတယောက်ကိုသိန်း20ကျပ်နဲ့လာရောက်ရောင်းချတဲ့မိဘတွေနဲ့ပတ်သက်ပြီးတော့ဝေဖန်နေကြတဲ့သူတွေကိုသူမဘက်ကနေဖြည့်ရှင်းစရာရှိတဲ့အကြောင်းတွေကိုဖြည့်ရှင်းလာတာတွေ့ရပါတယ်။ခိုင်နှင်းဝေကတော့ကလေးကိစ္စနဲ့ပတ်သက်ပြီးတော့ထောင်ချပြပါဆိုတဲ့အဖွဲ့ရဲ့ကလေးနဲ့မိဘမခွဲပါနဲ့ဆိုတဲ့အဖွဲ့ရဲ့လမ်းမှန်တဲ့နေရာပေးပါဆိုတဲ့အဖွဲ့ရဲ့အမျိုးမျိုးပြောကြတဲ့အပြင်ကျမတို့ကြားကကိုညီပေးတဲ့သူတွေကိုပါပေါင်းပြီးရုပ်ရှင်ရိုက်ပါတယ်ဆိုပြီးတော့ပြောတဲ့သူတွေနဲ့အများကြီးအစုံလင်လဲတွေ့ရပါတယ်။ကလေးကိုအချိန်မီမကယ်တင်နိုင်ပဲ။မတမာသူလက်ထဲကိုရောက်သွားရင်ကလေးတငယ်ကာကွယ်ရေးဆိုတဲ့ခံစားမှုတွေတောင်မသိရပဲ။ကလေးတို့ကရောက်သွားနိုင်ပါတယ်။ကျမကအမှုပညာရှင်ဖြစ်တဲ့အတွက်စိုးရရောကောင်းတာရောကျမဘာလို့လို့လူတကာကတော့သိနေပါပါ။ကျမအနေနဲ့ကလေးတရင်ကြားတွေကလှန်တရာအထိလိုက်လံစုံစမ်းတားဆီးပေးခဲ့ပါတယ်။အချိန်နဲ့ပေါ်မူတီဗီလှုပ်ရတဲ့အတွက်ကလေးကိုအချိန်မီတားဆီးဖို့ပဲရွေးချယ်ခဲ့ပါတယ်။ကျမအနေနဲ့ကလေးတွေကိဟာတီထောင်ပြီးတော့ဥရေမသိတဲ့သူမဟုတ်ပါဘူး။တချို့အရာတွေကကျမအနေနဲ့မျိုးစုံကြုံတွေ့မှုပြီးသားလို့အချိန်နဲ့အရလုပ်ရတာဖြစ်ပါတယ်။ကျမအနေနဲ့နာမည်ကြီးဖို့မလုပ်သလိုထိရောက်ဖို့သာဦးစားပေးသူဖြစ်ပါတယ်ရှင်။ကလေးတွေနောက်ဆုံးဖြစ်စဉ်လေးပါရှင်။ရန်ကုန်တိုင်းမှာရှိတဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကကလေးကိုအဖိုးအဖွားဆွေမျိုးတွေထံကိုလက်ရောက်အနားပြီးတော့ကလေးအတွက်စောင့်ကြည့်တာမိဘနှစ်ယောက်ကိုတော့အရာတွေတိုင်းမှာရှိတဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကလွယ်တာတွေဆက်လက်လှုပ်ဆောင်တာတွေပြုလုပ်ထားပြီးပါပဲရှင်။စိတ်ပုံပေးကြတဲ့သူတွေအားလုံးကလေးအတွက်စင်အေးရပါပဲ။ကိုကြီးပေးကြတဲ့သက်ဆိုင်ရာတာဝန်ရှိသူတွေအားလုံးကိုလည်းအထူးကျေးဇူးတင်ပါရစေ။နောက်နောက်အလားတူဖြစ်စဉ်တွေမဖြစ်ပွားစေဖို့အတွက်ကျမအနေနဲ့တက်နိုင်သလောက်ပညာပေးတာတွေပူပေါင်းပါဝင်တာတွေလှုပ်ဆောင်ပေးပြီးတော့နိုင်ငံဝန်ကပြည်သူတွေကလည်းတက်နိုင်သလောက်ကလေးတွေကိုစောင့်ရှောက်ပေးကြပါအောင်ရှင်ဆိုပြီးတော့ပြောပြခဲ့ပါရစေ။ခိုင်နေဝေကတော့သူမအနေနဲ့လူသိဖို့နာမည်ကြီးဖို့မလိုအပ်သူတယောက်ဖြစ်တဲ့တော့ကလေးတွေနဲ့ပတ်သက်ပြီးဥရေကိုနားလည်ထားသူဖြစ်တာကြောင့်ဖြစ်လာတဲ့အခြေအနေပေါ်မှာအကောင်းဆုံးဆိုတဲ့အရာတွေကိုသာရွေးချယ်ဆုံးဖြတ်ရတာဖြစ်တယ်လို့ပြောပြခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မင်းသားကြီးကျော်ဟင်းစီကတံပိုးမဖြတ်နိုင်တဲ့လက်ဆောင်ရရှိခဲ့တဲ့အကြောင်းပြောပြလာတဲ့နေမင်းချောင်းကိုဖော်ပြပေးကြပါတယ်တရုတ်ဆောင်နေမင်းကတော့အပြည့်ပြည့်ဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တင်ရဲ့အပြည့်မှုကိုခိုင်မာအပြည့်ဝရရှိထားသူဖြစ်ပါတယ်အခုတစ်ခါမှဆိုရင်တော့ပြောဆောင်နေမင်းကမိသားကြီးကျော်ဟင်းစီကနေတံပိုးမဖြတ်နိုင်တဲ့လက်ဆောင်ရရှိခဲ့တဲ့အကြောင်းကိုအခုလိုပြောပြခဲ့ပါတယ်။နေမင်းကတော့ဦးကျော်ဟင်းရဲ့လက်ဆောင်ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆက်မနာမှာပုံနဲ့တကွာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ချမ်းမြတာစီမှာဒီနေ့မနက်ပိုင်းကမီးလောင်လို့နေအိမ်ဆက်လက်လုံးပြကျသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။
မန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်မှာဒီကနေ့မနက်ပိုင်း9:00ကြာလောက်ကမိလမှုဖြစ်ပွားလို့နေအိမ်16လုံးဆုံးရှုံးသွားတယ်လို့သိရပါတယ်။ဒီကနေ့မနက်ပိုင်းလောင်းနဲ့မိကတော့မိနစ်20လောက်ပဲကြာပေမဲ့အင်ဂျင်တက်နေတာတွေတနေ့မိုးထင်ရကားလို့မိလောင်လွယ်တဲ့အိမ်ကြီးဖြစ်နေတာကြောင့်အခုလိုဆုံးရှုံးမှုများခဲ့တာလို့သိရပါတယ်။အဲဒီအိမ်မိလမှုကြောင့်မိနာကရဲ့တိုက်တွေနဲ့တနေ့မိုးထင်ရကား
ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်ဒီနေ့ဖော်ပြပေးကြမှာလဲရှောင်းတိုင်းဒေသကြီးရွှေပေါက်ကန်စမုဆောင်တုံးကဆူလာပြဆက်ရုံတယုံဟာဒီနေ့မနေ့စော်ပိုင်း၃နာရီဝင်းကျင်လောက်ကမိရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်မိရနယ်ရဲ့ပစ္စည်းတွေဖြစ်တဲ့အတွက်မိရမှုလည်းကြီးမားခဲ့ပြီးနိုင်ဝဲနေပါရင်တက်ခဲ့ရတယ်လို့သိရပါတယ်ထိခိုက်မှုရှိမရှိနဲ့ပျက်စီးဆုံးရှုံးမှုတန်ဖိုးစရတဲ
ဒီနေ့ဖော်ပြပေးခြင်းပါတယ်ပြည်ဝင်မှာတကြံတိုင်းမီ၃၀ခန့်ခဲဖြစ်နေတဲ့အတွက်ဧပြီလ၁၆ရက်တကြံအတိုင်းမီ၃၃ရက်နဲ့ဆက်ရောက်လာမယ်လို့သိရပါတယ်။ ပြည်ကမရှာတော့ကတော့ရန်ကုန်စိတ်ကန်းကိုစက်သုံးစီတင်မော်၃၂နှစ်စီစိုက်ကတ်ထားပြီးလဆင်ပြန့်မြောက်အစီရေ၃၀စိုက်ကတ်နေတယ်လို့သိရပါတယ်။တကြံတိုင်းကြီးပြည်တွင်းမှာဆက်သုံးစီလိုအပ်ချက်ပုံများသလုံးစီးရီနဲ့တစတစမြင့်တက်နေတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အမြန်လမ်းမှာဒိုင်နာရင်ကိုခီးတဲ့တင်အက်စ်ပရက်ကားကဝင်တိုက်လို့ကားကောင်းကျင်းမသွားတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။ရန်ကုန
ခေတာဖြစ်ပြီးတော့ခေတ္တတင်ရဲ့ကာကောင်းတစ်ခုလုံးကျင်းပသွားတယ်လို့သိရပါတယ်ခေတ္တရင်ပေါ်မှာပါလာတဲ့လူဆန်ငါးယောက်တော့ထိခိုက်တရားရရှိမှုမရှိခဲ့ဘူးလို့လည်းသိရပါတယ်ရှင်ဒီကနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့မြမယုတ်ရှင်အကယ်မီထူးကျွန်စုပြည်ပွဲအတွက် ထမ်းမှန်ရွေးချယ်ခံရတဲ့ရွှေကြိုမောင်မဲ36ရင်းစဉ်ကိုအေဗရာ6ရက်ကမြမနိုင်ငံရုပ်ရှင်အစည်းအရုံးကထုတ်ပြန်ကြေညာခဲ့ကြောင်းသိရပါတယ်။ရွှေကြိုရွေးချယ်ခံရသူတွေဟာပိုင်စင်မှုဖြိုးမင်းစော်ကိုပိုင်တဲ့အောင်စော်ပုံပြေကိုရှင်ပုံပြေထက်လင်းအောင်ဆေရတုထူးနိုင်လင်းမြင်းသက်လွန်ပိုင်ခန့်စော်နေအုပ်စုအောင်မောင်နေမြတ်တုခသူတအုပ်ပြေတုခနေရန်လင်း ချူမြသွဲလိလက်ခွန်ချူနွနိုပြေဝေရှံအေဂျန်မြက်အေလာရွှေစင်နွနွေးတူအောင်ရုံးရမုံဦးစင်ဆန္ဒထွန်ချိုးရမုံစင်မိုးပြေဇော်ရှင်ခန့်ဝင်းဝါဖြစ်ဖြူသင်အင်ဂျင်မြင့်မြတ်နတာဆူနွနိုမီရုံးအိမ်မုံမေမုံမြတ်တို့ဖြစ်ပါတယ်အကယ်ဒမီရွှေချူနောက်ဆုံးအစဉ်ရှင်ပြိုင်ပွဲအတွက်အကဲဖြတ်တိုင်နေဖြစ်တဲ့အကယ်ဒမီရှောင်းအကယ်ဒမီရှောင်းအကယ်ဒမီခန့်စီတို့ အကယ်ဒမီမေတန်းတို့အကယ်ဒမီမေတန်းစာဦးအကယ်ဒမီဆိုမြတ်သူစာတို့ကရွေးချယ်ပေးခဲ့တာဖြစ်ပါတယ်။နေပြည်တော်မှာကျင်းပမယ့်အကယ်ဒမီထူးကျွန်စုပေးပွဲမှာအခုရွေးချယ်ခံခဲ့ရသူ36ဦးနဲ့အရင်နှစ်ကရွေးချယ်ခံထားရပြီးပြန်လည်လာရောက်ရှောက်ထားသူ10ဦးစုစုပေါင်း40ဦးတို့ကရွှေကြိုဖြစ်ပေါင်ရင်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဆက်လက်ပြီးတော့မြမအယူရအတာတကြံ အကျိုးပွဲတော့ဆင်းလန်းစုပြည်မှာကျင်းပပြုလုပ်တဲ့ဆွေချောင်းကိုဖော်ပြပေးပါရစေ။မြမအရှင်မှုအမွေနဲ့ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့မြမ Culture Heritage Trust MCHT ဝိသကာဖောင်ဒေးရှင်းမြမအစီအစဉ်လုပ်ငန်းရှင်အမျိုးသမီးများကော်ရက်နဲ့ Business and Professional Women Federation မြန်မာတို့ကပူးပေါင်းပြီးတော့မြမယူရအတာတကြံအကျိုးပွဲတော်အခမ်းအနားကို ဧပြီလ3ရက်ညနေပိုင်းကရန်ကုန်မြို့ဆင်းလန်းစုပြည်မှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါရစေ။ ဒီခန်းနာမှာဝိသကာဖောင်ဒေးရှင်းနဲ့မြမစီပွားရေးလုပ်ငန်းရှင်အမျိုးသမီးတွေကွန်ရက်ရဲ့နိုင်ငံကဒေါက်တာဝင်းမင့်တဲ့မြမကာချာဟာရီတေ့ထရပ်စ် MCHD ဥက္ကဋ္ဌနဲ့မြမစီပွားရေးလုပ်ငန်းရှင်အမျိုးသမီးတွေကွန်ရက်ရဲ့နိုင်ငံကဒေါ်ဆနာခင်ကအမှားစကားပြောကြပြီးဝိသကာဖောင်ဒေးရှင်းဥက္ကဋ္ဌမြမစီပွားရေးလုပ်ငန်းရှင်အမျိုးသမီးများကွန်ရက် Business and Professional Woman Federation မြန်မာ BPW မြန်မာဥက္ကဋ္ဌဒေါက်တာဆုလဟန်ကပူးပေါင်းပြုလုပ်ရတာရည်ရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်။ခန်းနာမှာအသင်းဝင်ကတကြံအကအလှတွေနဲ့ကပြဖြော်ပြတာငှက်ကောင်ရေးငားရငားစင်ကိုဘေးမဲ့လွှတ်တာအရိအစီအစဉ်လေးတွေဖြင့်မော်လုံးရှိပေါ်မုံလုံးပြန်ပွဲကျင်းပါတာအမှတ်တရဒဘုံရှဲကူတာတွေနဲ့ငားလော့ကုသိုလ်ပြုတာတွေ
မလို့ရဖို့ပြန်ပွဲဆုပ်ပြီးတဲ့အစီအစဉ်လေးကိုပြုလုပ်ခဲ့ပြီးတော့တကြတမင်းငချောက်ခရရင်တင်ကပိကြခေါဆွဲကြမိုးရင်းကကြာစံကြလက်ဖက်တော့ချင်းတော့မော့ပြတလက်ခါမော့မိုးလီမြာ မကြီးချောင်ကျော်မော့လက်ဆောင်နက်ကက်ပြန်မစ်တီယန်ဂရန်တီရစ်ကော်ဖီယန်မစ်တီစမိုင်းသီးဆောင်စားတဲ့မြမအစားတောက်တွေကိုကြုံမွေးခဲ့ပြီးတော့တပြေကတ်တွေနဲ့ရေပက်ပြန်လာကိုပြုလုပ်ခဲ့ကြတည်ရပါတယ်ရှင်